အားလုံးပဲမင်္ဂလာပါ Top News မြန်မာ Channel ကနေကြိုဆိုလိုက်ပါရစေ။ဆိုတော့ဒီနေ့မနေ့မှာတော့ကျွန်တော်တို့တပ်ပွဲသတင်းတွေကိုပြောပြရင်းတဲ့ Video File လေးတွေကိုကျွန်တော်ကြည့်သွားမှာပဲဖြစ်ပါတယ်ပေါ့နော်။ပထမဆုံးအနေနဲ့စီကောင်းဆောင်အာနာစုံဖို့တိောက်တက်သွင်းချက်အောင်မြင်နိုင်မလားဆိုတဲ့သတင်းလေးပဲဖြစ်ပါတယ်။ဆိုတော့စီကောင်းဆောင်ဖို့ချုံမူကြီးမင်း Online အာနာစုံလုံးကြီးစီယုံပြီးဖို့သမရအောင်ဦးသိန်းစင်ကိုတိောက်နိုင်ငံချဲ့ရေးဝန်ကြီးဝန်ကြီးကတက်သွင်းလိုက်ပါတယ်။တရုတ်ရဲ့တိုက်တွန်းချက်အောင်မြင်နိုင်မလားဆိုတော့နိုင်ငံကြီးလိလာတုံးတပ်သူတွေရဲ့အမြင်တွေကိုမာတီရီမင်းစင်ကစူးစိတင်ပြထားပါတယ်ဆိုတော့ကျွန်တော်ဗီဒီယိုလေးကိုကြည့်သွားမှာဖြစ်ပါလေပေါ့နော်ပေးမယ်ကြားပြအစိုးရတခုဖွဲ့စည်းအောင်စီယုံပေးဖို့တမရဟောင်းဦးသိန်းစင်ကိုတရုတ်နိုင်ငံခြားရေးဝန်ကြီးဝန်ကြီးကဂျွန်လကုံလောက်ကတွေ့ဆုံချိန်မှာပြောလိုက်တယ်ဆိုပြီးစင်ကာပူအခြေစိုက် Channel News Asia ကမနေ့ကဖော်ပြပါတယ်မြန်မာပြည်ဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်ဖို့လက်ရှိစစ်ကောင်ဆောင်တွေကမစွမ်းဆောင်နိုင်ဘူးဆိုတာတရုတ်ကလက်ခံလိုက်တာကြောင့်အခုလိုတိုက်တွန်းချက်ထွက်ပေါ်လာတာဖြစ်တယ်လို့နိုင်ငံရေးအကဲခတ်တွေကသုံးသပ်ကြပါတယ်။2010တုန်းကအခြေအနေမျိုးပြန်တည်ဆောက်ဖို့တရုတ်ကကြိုးစားတာဖြစ်နိုင်တယ်လို့ဒေါက်တာဆိုင်းကြည်စင်ဆိုကသုံးသပ်ပါတယ်။ပိုလမစီမံကိန်းတရုတ်ရဲ့ interest ကိုဆက်ပြီးတော့အကောင့်ထဲပေါ်ဖို့အတွက်အကောင့်ထဲအခြေအနေမဟုတ်တဲ့အတွက်ကြောင့်မဒီဟာရဲ့အကောင့်ဆုံးထွက်ပေါက်ကကျွန်တော်တို့အဲ2010တုန်းကပုံစံမျိုးပေါ့နော်ကျွန်တော်တို့အဲ့လိုမျိုးအသွင်ကူးပြောင်းမယ်ဂျာကက်အစိုးရနဲ့ပြန်တည်မယ်ပြီးသွားရင်ကျွန်တော်ရွေးကောက်ပွဲပြန်လုပ်ပြီးတော့ပြန်ပြီးတော့ဒီအရက်ဖက်အစိုးရကိုပြန်လွှဲပေးလိုက်ပါတယ်ဆိုတဲ့ပုံစံမျိုးအခြေအနေမျိုးပြန်တည်ဆောက်ဖို့လုပ်မယ်လို့ယူဆကြတယ်လို့ကျွန်တော်တို့မြင်ရပါတယ်ခင်ဗျာလက်ရှိမြန်မာပြည်အခြေအနေဟာ2010ရွေးကောက်ပွဲလိုအနေအထားမျိုးပြန်ရောက်ဖို့ဆိုတာဖြစ်နိုင်ခြေအတော်နည်းတယ်လို့လည်းသူကထောက်ပြပါတယ်စစ်ကောင်ဆောင်ကလာမယ့်2025မှာရွေးကောက်ပွဲကျင်းပမယ်လို့ဂျွန်လလယ်လောက်မှာထုတ်ပြောခဲ့ပြီးနောက်တရုတ်ဘက်ကအခုလိုရွေးကောက်ပွဲလမ်းကြောင်းနဲ့သွားဖို့ထုတ်ပြောလာတာလည်းဖြစ်ပါတယ်။တနင်္ဂနွေလအနှံ့တိုက်ပွဲတွေဖြစ်နေချိန်မှာစစ်ကောင်စီကထွက်ပေါက်တစ်ခုအနေနဲ့ကျင်းပမယ်ရွေးကောက်ပွဲကမအောင်မြင်နိုင်ဘူးလို့နိုင်ငံရေးလေးလာသူတွေကထောက်ပြပြောဆိုနေပေမဲ့စစ်ကောင်စီကတော့ရွေးကောက်ပွဲအတွက်ကြိုတင်ပြင်ဆင်တာတွေကိုအရှိန်မြှင့်ပြီးလှုံ့ဆော်နေပါတယ်။ဦးသိန်းစိန်ကတဆင့်အာနာစွန့်ဖို့ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကိုတရုတ်ဘက်ကအခုလိုတိုက်တွန်းတာအောင်မြင်နိုင်မှာမလား။လက်ထဲမှာတိုက်မရှိဘူးပေါ့နော်။အာနာလည်းမရှိတော့တဲ့လူတွေရဲ့စကားကိုတရားတကူကတော့မင်းအောင်နိုင်ကတော့လက်ခံမှာမဟုတ်ဘူးပေါ့နော်သူလက်ခံလိုက်ပြီဆိုတာနဲ့သူ့ level ကိုကျိုးဝင်းဆုတ်ပြီးသားဖြစ်မယ်ဆိုတဲ့ဟာတရားလည်းပေါ့နော်အဲ့တော့သူ့အနေနဲ့နောက်ဆုံးလို့မရတဲ့အတွက်ရှေ့တိုးဖို့ပဲသူကလုပ်ဖို့ပဲရှိတယ်ပေါ့နော်ဟိုသူနောက်ဆုံးနေပြီးတော့ပဲပြန်တော့တယ်ဆိုတဲ့အနေအထားမျိုးဖြစ်သွားပြီဆိုရင်တော့ဆက်ပြီးတော့ခုခံဖို့ပေါ့နော်သူအဲ့လိုမျိုးသူကလုံနိုင်မယ့်အနေအထားမျိုးရှိတယ်အဲဥတိတ်ဆိုင်လေးဖြစ်ဥတန်းရှိပဲဖြစ်ပေါ့နော်ဘလို့ပုံကိုယ်နေပဲသူ့ကိုပေါ့နော်ဟိုပျော်ပျော်ရမယ်ဆိုတဲ့အနေအထားကတော့မရှိဘူးလို့တော့မြင်ပါတယ်ခင်ဗျာအကြမ်းမဖက်အာဏာပိုင်ဆိုင်ရေးလှုပ်ရှားမှုမှာပါဝင်ထားတဲ့ CDM တက်မတော်သားပိုကြီးကောင်းသူဝင်ပြောသွားတာပါတရုတ်နိုင်ငံအခြေဆိုင်မြမအရေးလေးလာတုံးသက်သူဒေါက်တာလှကျော်စောကလည်းအလားတူတုံးသက်ပါတယ်ကျမသိသလောက်တော့လေဒီစစ်တပ်မှာပင်စင်ယူသွားပြီဆိုတဲ့လူတွေရဲ့ခွန်ရင်းကိုနားမထောင်တတ်ပါဘူးအဲ့တော့ဦးသိန်းစိန်ဖြောင်းဖျားလို့ရမယ်လို့ကျမမထင်ဘူးတရုတ်ရဲ့တိုက်တွန်းချက်ဖြစ်တဲ့ဂျာပြက်အစိုးရဖွဲ့စည်းဖို့ဆိုတဲ့အချက်ဟာစစ်ကောင်စီမှာလုံပိုင်ခွင့်မရှိဘူးလို့အမျိုးသားညီညွတ်ရေးအစိုးရ NUG ပြောရေးဆိုခွင့်ရှိသူဦးကျော်စောကထောက်ပြပါတယ်စစ်ကောင်စီမှာဒီဓာတ်ပြအစိုးရဖွဲ့စည်းဖို့သူတို့မှာအခွင့်အာဏာလည်းမရှိပါဘူး။ဟော NUG နဲ့တိုင်းဒေသမဟာမိတ်တွေဘုံသဘောတူညီချက်ပြည်ချက်ထုတ်တာဇန်နဝါရီ31ရက်နေ့ကပြည်ချက်ပြည်ချက်မှာအကြီးအကဲပါတာပါတယ်။စစ်ကောင်စီဒီတရားဝင်အာဏာရှိတဲ့တရားဝင်ဖွဲ့စည်းတယ်မဟုတ်ဘူး။ထို့ကြောင့်ကျွန်တော်ပြည်သူအစိုးရကိုအာဏာလွှဲပို့ဖို့လိုအပ်တယ်။ဒါပြင်မြမအရေးကိုဖြည့်ရှင်းဖို့တရုတ်နိုင်ငံကဝိုင်းဝန်းကူညီပေးတာကိုအတိအမှတ်ပြုကျေးဇူးတင်ပေမဲ့မြမပြည်သူတွေရဲ့အတန်ကိုလည်းနားထောင်ပြီးပြည်သူတွေရဲ့ဆန္ဒအတိုင်းဝိုင်းဝန်းစူးစမ်းပေးဖို့လည်းဥကြော်စောကတိုက်တွန်းပါတယ်။ဒီကိစ္စရည်နဲ့ပတ်သက်ပြီးမေးမြန်းဖို့စစ်ကောင်စီရဲ့ပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကို RFA ကဆက်သွယ်ခဲ့ပေမဲ့ဆက်သွယ်လို့မရပါဘူး။ဦးသိန်းစိန်ဟာတရုတ်နိုင်ငံရဲ့ဖိတ်ကြားမှုနဲ့ဘေကျင်းမှာပြီးခဲ့တဲ့ဂျွန်လကုံကကျင်းပခဲ့တဲ့ငင်းချမ်းစွာအတူရှင်တွဲနေထိုင်ရေးမူကြီး၅ရဲ့ချမှတ်ခြင်း290ပြည့်အခမ်းအနားကိုတက်ရောက်ခဲ့တာဖြစ်ပါတယ်။ဦးသိန်းစိန်ဟာတရုတ်နိုင်ငံရဲ့မိတ်ဆွေဟောင်းဖြစ်တယ်လို့တရုတ်တန်ရုံရဲ့ထုတ်ပြန်ချက်မှာဖော်ပြခဲ့ပြီးအခီးစဉ်မှာတရုတ်နိုင်ငံခြားရေးဝန်ကြီးနဲ့ဦးသိန်းစိန်တို့တီးတန့်တွေ့ဆုံခဲ့တာပါ။သမရဟောင်းဦးသိန်းစိန်ခီးစဉ်အပြီးဂျွန်လ6ရက်နေ့မှာပဲစစ်ကောင်စီဒုတိယဥက္ကဋ္ဌဒုတိယဗိုလ်ချုပ်မှူးကြီးဆိုဝင်လည်းတရုတ်နိုင်ငံကိုသွားရောက်ခဲ့ပါတယ်ရှင်။မူမင်းညူနယ်တွင်စစ်ကောင်စီကဂျင်လီနဲ့ဘုံချဲမှုကြောင့်7နှစ်အရွယ်ကလေးငယ်တို့တီးဆုံပြီး3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဆိုလိုချင်တော့ဂီရီဖာဒေကိုကြည့်တော့မှာဖြစ်ပါတယ်။မောမေမြွနယ်မှာစစ်ကောင်စီကဂျက်လီရီနဲ့ဘုံကျဲမှုကြောင့်7နှစ်အရွယ်ကလေးငယ်တဦးသေဆုံးပြီး3ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။တောင်ပြည်တမဟာနှစ်စစ်ဒေသမောမေမြွနယ်မှာစစ်ကောင်စီတပ်ကဂျက်ဖိုက်တာနဲ့ဘုံကျဲမှုကြောင့်7နှစ်အရွယ်ကလေးငယ်တဦးပွဲချင်းသေဆုံးသွားခဲ့ပြီး3ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဖြစ်စဉ်မှာမနေ့ဇူလိုင်လ9ရက်နေ့နက်အချိန်စစ်ကောင်စီတပ်ကဂျက်ဖိုက်တာနဲ့ရွှေတောင်ဦးရွာနဲ့တရက်တော်ရွာတို့လာရောက်ဘုံကျဲတိုက်ခိုက်ရာရွှေတောင်ဦးရွာရှိနေအိမ်ပေါ်ကကြားရောက်ပောက်ကွဲမှုကြောင့်7နှစ်အရွယ်ကလေးငယ်တဦးပွဲချင်းပြီးတိတ်ဆုံသွားခဲ့ပြီး2ဦးထိခိုက်ဒဏ်ရာရရှိခဲ့တဲ့ပြင်တရက်တော်ရွာဘုံကြီးကျောင်းမှာစစ်ကောင်စီလက်နက်ကြီးကြားရောက်ပောက်ကွဲမှုကြောင့်ဘုံကြီးတပဒဏ်ရာပြင်းထန်စွာရရှိခဲ့ပါတယ်။ပြီးခဲ့တဲ့ဇူလိုင်လ10ရက်နေ့မှာလည်းစစ်ကောင်စီရဲ့လက်နက်ကြီးကြားရောက်ပောက်ကွဲမှုကြောင့်မုတ်ကော့အရှေ့ပိုင်းပိန်ဆွေရွက်ကွက်ရှိနေအိမ်တအိမ်နဲ့မြို့လယ်ရှိနေအိမ်တအိမ်ထိခိုက်ဖြစ်စီသွားခဲ့ပါတယ်။
တိုက်ပွဲ15ရက်အတွင်းမှာစစ်ကောင်စီရဲ့လေကြောင်းနဲ့လက်နက်ကြီးပစ်ခတ်မှုကြောင့်စုစုပေါင်းအရတား50ဦးသေဆုံးပြီး80ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဟုတ်ကဲ့ပါ။နောက်တရင်တဘောနေနဲ့နောင်ချုံမြို့ကိုတင်းနယ်လက်ကတင်းပိုက်ဆိုတဲ့တရင်လေးပဲဖြစ်ပါတယ်။ရှင်းပြည်နယ်မြို့ပိုင်းနောင်ချုံမြို့တောင်ပစ်နမိုင်အပေါ်မှာရှိတဲ့အမ6ရောက်6တုံးတရင်ဌာနချုပ်ကိုတအားအမြင်သာလူမျိုးရှိတက်မတော်တင်းနယ်လယ်နဲ့ပူပေါ်တပ်တွေကဇူလိုင်လ10ရက်နေ့မှာတင်းပန်လိုက်ပြီးမြို့ကိုအလုံးစုံထိန်းချုပ်လိုက်ပြီလို့ဒီတခါမျိုးကပြောပါတယ်ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့တောင်ဘက်နှမိုင်အကွာမှာရှိတဲ့အမှတ်6ရ6ဒုံးတရင်ဌာနချုပ်ကိုတန်အမျိုးသားလွတ်မြောက်ရေးတပ်မတော် TNLA နဲ့ပူးပေါင်းတပ်တွေကဇူလိုင်10ရက်နေ့မှာတင်ပိုက်လိုက်ပြီးမြို့ကိုအလုံးစုံထိန်းချုပ်လိုက်ပြီလို့ဒေသခံတွေကပြောပါတယ်ဒုံးတရင်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေစွန့်ခွာထွက်ပြေးနိုင်ဖို့ချက်ဖိုက်တာနဲ့ဝိုင်းတွဲထောက်ဖို့လေရင်တွေနဲ့အပြင်းထန်ပုံကျဲပေးခဲ့တယ်လို့နောင်ချိုမြို့ကန်တွေကပြောပါတယ်6ရ6ဒုံးတရင်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမြို့နယ်မိုင်20ကျော်ကွာဝေးတဲ့တောင်ခန့်အမြောက်တပ်ဖွဲ့ကိုဥတီထွက်ပြေးသွားတယ်လို့ဒေသခံတွေကဆိုပါတယ်တစ်တုံညာနှစ်ကုန်စစ်စင်ရေးဒုတိယလှိုင်းမှာ TNLA နဲ့ပူးပေါင်းတပ်ဖွဲ့တွေကကြောင်မဲနောင်ချိုမိုးမိတ်နဲ့မိုးကုတ်မြို့တို့ကိုပို့စစ်စင်တိုက်ခိုက်နေခဲ့ရမှာနောင်ချိုမြို့ဟာပထမအဦးဆုံးတင်ပိတ်ခံရတဲ့မြို့ဖြစ်လာခဲ့ပါတယ်။ဒီ6ရက်6ခေတ်ကနေပြောလေစစ်ခွေးတွေမိသားစုတွေအပေါင်းအလုံးအရင်းနဲ့ပြေးသွားကြပြီ။ဒါတွေနဲ့ရောတိုက်ခိုက်နေရောသူဒီပဲရောအပေါင်းလုံးဖတ်ပြီးတယ်တဲ့။တချို့ဆိုအဝတ်တောင်မှာပါအောင်ပဲ။သူတို့စစ်ယူပြီးခေါင်းတွေအပေါင်းလုံးထပ်ပစ်ခဲ့ရအောင်။လောက်ရင်းနဲ့ရောအပေါင်းလုံးစစ်တမ်းများတွေရောအပေါင်းဖတ်ပြီးသွားပြီ။မြို့အနီးတခုတည်းသာကြန့်ရှိနေတဲ့66ဒုံးတရင်ကိုပြီးခဲ့တဲ့ဇူလိုင်လဆန်းပိုင်းကစတင်ပြီး TNLA နဲ့ပူးပေါင်းတပ်တွေကပိတ်ဆို့စီးနင်းတိုက်ခိုက်ခဲ့ရာစစ်ကောင်စီကမြေပြင်စစ်ကူပေးနိုင်ခြင်းမရှိတော့ဘဲလေကြောင်းပစ်ကူနဲ့သာအပြင်းထန်ခုခံနေခဲ့တာပါလက်ရှိမှာတော့နောင်ချိုမြို့ပေါ်မှာ TNLA ကအုပ်ချုပ်ရေးလုပ်ငန်းတွေစတင်နေပြီးညမထွက်ရအမိန့်ထုတ်ပြန်ထားသလိုမြို့ရင်းမှာဖောက်ထွင်းခိုးယူမှုနဲ့စစ်ကောင်စီကိုသတင်းပေးမှုတို့ကြောင့်လူ60ခန့်ကိုဖမ်းဆီးချုပ်နှောင်ထားတယ်လို့သိရပါတယ်နောင်ချိုမြို့ကိုတော့ TNLA နဲ့အတူမန္တလေးပြည်သူ့ကာကွယ်ရေးတပ်မတော်ဒနုပြည်သူ့လွတ်မြောက်ရေးတပ်ဦးတို့ကပူးပေါင်းပြီးနောင်ချိုမြို့ပေါ်တက်ဆွဲထားတဲ့ Yes Can နဲ့ Test Can တွေကိုပြီးခဲ့တဲ့ဇွန်လကုန်ပိုင်းကတိမ့်မိုက်ခဲ့ပြီးမြို့ကိုထိန်းချုပ်ထားတာပါ။နောင်ချိုမြို့နယ်မှာနောင်ချိုရက်ဆောက်လမ်းကမြို့နယ် -30 ကျော်ကွာဝေးတဲ့တောင်ခန့်အမြောက်တပ်နဲ့နောင်ချိုပြည်ဦးနယ်လမ်းကမြို့နယ် 15 မိုင်ကျော်ကွာဝေးတဲ့ဗန်ပွေးအခြေစိုက် Test Can တို့သာစစ်ကောင်စီတပ်ကြန့်ရှိပါတော့တယ်။ဟုတ်ကဲ့ပါ။နောက်တရင်တပေါ်နေနဲ့နောင်ချိုမြို့ကို TNLA ကတိမ့်ပိုက်လိုက်လို့အော်ကိုင်းနေတဲ့ဘောမအဇော်ဘူးဟင်းရဲ့ဗီဒီယိုဖိုင်ကိုကျွန်တော်ကြည့်တော့မှာပဲဖြစ်ပါတယ်ပေါ့နော်။နောင်ချိုဒရုန်းတက်နော်အဲသူများကပြောတာတော့ကြားတယ်။အဲတက်မတော်ဘက်ကပြောတယ်နောက်ဆုံးပေးရတယ်။ထားမီလို့ပြန်စိုးစီကမို့နော်။ကျွန်တော်အချိန်နဲ့တပြေးချင်းအော်တယ်နေကင်းနဲ့အော်ရင်မီတယ်ဗျာနော်။လက်နဲ့လူရိတ်ကခင်းရင်ဒါပေမဲ့နောက်တိုက်ပွဲကတော့အဲ့ဒီမှာဖြစ်ပြီးတော့မှနောက်ကိုဆုတ်ပေးလိုက်ရတယ်။ဆုတ်ပေးလိုက်ရတဲ့အချိန်မှာမှအဲကြာဆုံးသွားတဲ့နော်စစ်တီလည်းရှိတယ်။အဲနောက်တစ်ခုကသူတို့ကဒီ TNLA အကြမ်းဖက်လက်နက်ကင်တောင်းချမ်းသူတပုံကအဲလက်နက်ချဖို့ဖိအားပေးတယ်နော်ဖိအားပေးတဲ့အချိန်မှာအဲလက်နက်မချဘူးပေါ့နော်စစ်တီတွေကအဲလာဆိုးလဲဒီလိုပဲအဲတိုက်ပွဲပြင်းထန်တဲ့အနေအထားမှာရှိနေတယ်အခုချောချောကိစ္စလဲဟိုပါပြင်မယ်ကျွန်တော်ပြောချင်တာကနောင်ချိုးတစ်မျိုးလုံးကဘုံချဲလိုက်တော့မြေချန်ရပြီကျွန်တော်သတင်းကဟိုတော့တေချာလေးနားထောင်ပြီးတော့ကျွန်တော်အဲ့တော့ကျတော့ဘာဖြစ်လဲဆိုတော့ဟိုဒီပေးတယ်ကပေးတဲ့တရင်နေရာလဲလုတ်လားမလုတ်လားလဲမသိဘူးအဲ့တော့ကျွန်တော်မပေးတော့ဘူးညာ line ပေါ်ပါပဲပေါ်မယ်နော်ဖြစ်ချင်ရဖြစ်တော့နော်နော်အဲ့ဒါတွေကိုအလေးမထားခဲ့တဲ့အချိန်ဖြစ်ခဲ့တော့ပေါ့နော်အဲ့ဒါဇော်ပုံးကြီးတို့ခင်ဗျားတို့ကဟို short တွေ့တယ်ဒါပေမဲ့ short ကမချောက်ဘူးတော့ခင်ဗျားတို့စစ်တပ်မှာအပွင့်ခတ်တယ်ဘလောက်ပဲကြီးကြီးတိုင်းပြည်ကိုသစ္စာပေါင်းရင်ခင်ဗျားတို့ကျွန်တော်ပေါ်တင်ပြောခဲ့ပြီးကြီးရသီးတွေလို့ဖရဲသီးတွေလို့ခင်ဗျားတို့ line မလုတ်တဲ့အတွက် line ပေါ်ကနေပေါ်မယ်နော် line ပေါ်ကနေပေါ်မယ်ခင်ဗျားကြိုက်တလောက်ကြီးတာဦးမင်း online ဒီသိအောင်ပေါ်မှာရှင်းပြီလားနော်နေနေရရမှာအခုဒရောဘုံနေနဲ့တုံးနေပြီလက်လုံးတနက်တွေတူမီနေနဲ့စခဲ့တဲ့အကြက်ဘက်ဗဒက်ကတော့ခင်မီလက်လက်တွေတုံးနေပြီဒရုန်းကြီးပင်ကတွေတုံးနေပြီနှစ်ခုနဲ့သူရက်ကြီးခဲ့တဲ့စက်တက်ကဒါလဲလားအခုချိန်ကြီးချင်းချင်းချင်းမင်းနေတုံးပြီစကြောင်ခိုးနေတော့မဲလားဟမ်အခုချိန်ကြီးလင်းပြပူသွားနေတော့မဲလားဘာလို့မှလဲလူမြင်တာပေါ့လင်းပြပူသွားတော့လူမြင်တာပေါ့အကြက်ဘက်ကထက်ခွာစားမီဒီယာတွေကလည်းဟာစက်တောင်းကစက်တက်ကလေးတောင်းနဲ့လာပြလို့အပြစ်မဲ့ပြသူဘယ်နှယောက်တည်သွားပါလဲစတဲ့ကလေရင်နဲ့လာပြီးတော့ဟိုလေတောင်းတိုက်ခိုက်လို့အရက်သားပြည်သူဘယ်နှယောက်ကြေးနေရပါလဲလို့ဖွားလို့ကောင်းတာပေါ့လူမြင်နေမှာပေါ့ဘာလို့မှလဲဒီတော့ပဲလားဒီတော့ပဲတထတာခေါင်းတော့ပါဦးဂျိန်လာဝါလေးလူလာလေးဆိုလိုပဲဂျိန်လာဝါတဲ့အတွက်ကြောင့်ခေါင်းမထောင်းနိုင်အောင်ဒါနေဖြစ်တာတော့မှအကျန်းဖက်ညီပိတ်တည်းရဲ့မေတ္တာတက်ဆူတောင်းပေးတဲ့အတွက်ကြောင့်ပောက်ကူတော့အများသေးရမှာအများမသေးသေးဘူးလားဆိုတော့မေတ္တာတက်တည်းကြောင့်ပောက်ကူတော့စေတလုံးထိုးလိုက်တာနဲ့ကိုတောင်းတော့ပြမိလာပါလေဗျာအဲ့တော့ကျေးဇူးတော်ပါလေလူလာလေဆိုလေအားလုံးကျေးဇူးတင်ပါတယ်ဗျာနော်ဒီပိတ်တွေကြံဖက်တွေအဲ့တော့ဦးဇင်းဒီနေ့တည်င်းလေးရတော့နော်ဒီဦးဇင်းတို့ဒါလာရှုံးမျိုးကတော့အားလုံးကြားတိတဲ့အတိုင်းပါပဲဗျာနော်ဒီတက်မတော်ကဒါဟုတ်မဟုတ်တော့မသိဘူးဗျာနော်ကာလိုတီကဒီတိုက်မှုတွေကိုဘာနာကိုအပြည့်ပါကိုပေးထားတယ်လို့ဦးဇင်းတို့လည်းကြားတိရတယ်လောက်ပိုင်ကိုအပြည့်ပါလိုကန်လိုရတဲ့လက်နဲ့ကိုထုတ်လို့ထုတ်ပေးမယ်ဆိုတဲ့ပေါ့ဟိုကကြားရတဲ့အတွက်ကြောင့်
ဒါပြောရလို့ရှိရင်တော့ night တဲ့ wanna pg ဖြစ်မိတာပေါ့เนาะလာရိုတိုက်မှုမှာလဲသူပြောတဲ့ဒါတော့ပါဝင်ခြင်းပြောစကားပေါ့เนาะလက်နဲ့ခြားတဲ့ကောင်ပြစ်တတ်မယ်တဲ့ငါလက်နဲ့ခြားလဲငါ့ကိုပြစ်တတ်တယ်ဒါရှိတယ်ရှိထိုက်တယ်ပြောတယ်ပြောထိုက်တယ်စကားလုံးပါလေဒါအရင်ကတော့ကြောက်ပါတယ်เนาะပြမဆိုတကြည့်ပြီးတော့ကြည့်ရအောင်တော့သူပဲကြည့်တင်ပါတယ်နောက်ဗီဒီယိုမှာပြန်ကြည့်ကြအောင်နော်